ားစင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့လာရှုလေရင်ကွင်းကို MND တပ်တွေကသိမ်းပိုက်လိုက်တဲ့အကြောင်းဖော်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့အရှင်းမြောက်တိုင်းစစ်ဌာနချုပ်ဧရိယာအတွင်းမှာရှိတဲ့လာရှုလေရင်ကွင်းကို MND တပ်တွေကဇူလိုင်လ30ရက်နေ့မှာသိမ်းပိုက်လိုက်ပြီးတော့ဂျမန်ညပိုင်းမှာအရှင်းမြောက်တိုင်းစစ်ဌာနချုပ်အေရိတာတွေဝင်ရောက်လာပြီးဖြစ်တဲ့အကြောင်းတော်လိုင်းသတင်းမြင့်နဲ့နေပြည်တော်စစ်ဘက်သတင်းမြင့်တွေထံကသိရပါတယ်။လာရှုလေစိမ့်နယ်လေရင်ကွင်းကိုဇူလိုင်လ30ရက်နေ့နဲ့ဇူလိုင်လ31ရက်နေ့တွေမှာစစ်တိုင်သိမ်းပိုက်ပြီးလေရင်ကွင်းရဲ့အကျော်အားစားကွင်းကိုလည်းထပ်မံသိမ်းပိုက်ခဲ့တဲ့ကြောင်းဒီနောက်မှာတော့ဂျမန်နဲ့ဇူလိုင်လ31ရက်နေ့ညနေပိုင်းမှာအရှင်းမြောက်တိုင်းစစ်ဌာနချုပ်တိုင်းအေးအေးသာအတွင်ပိုင်းအထိမြောက်ပိုင်းမှာအမိတ်တပ်တွေဝင်ရောက်လာတာဖြစ်ကြောင်းသိရပါတယ်။အနည်းကတိုက်ပွဲတွေဖြစ်တယ်လို့လည်းသိရတယ်။မြောက်ပိုင်းတပ်တွေကဝိုင်းပိတ်ဆို့ထားလို့အထက်ကစစ်သားရောပြည်သူတွေရောလက်နက်တွေရောဖွဲ့ပြီးတော့အရဲဝတ်တွေလဲပြီးရသလိုစုခွာရတယ်။ဒီမနက်တော့အခြေအနေအသေးစိတ်မသိရသေးဘူး။မင်းညပိုင်းအထီတော်ရမခတိုင်အေးရိတာတွေကိုမြောက်ပိုင်းတက်တဲ့အလုံးအလုံးရင်းနဲ့ဝင်လာတယ်လို့သိရတယ်။မြောက်ပိုင်းမဟာမိတ်တရင်ရင်းမြစ်ကလည်းအရှင်းမြောက်တိုင်းစစ်တာနာကျောအတွင်းတွင်တော်လိုင်းတက်တဲ့ရောက်ရှိနေတာဖြစ်ပြီးတော့ရမခအတွင်းမှာကင်မဝင်နေတဲ့စစ်ကောင်စီတပ်ပေါ်တွေကိုမြေမြေရှင်းနေတာနဲ့တိုက်ခိုက်သိမ်းပိုက်မှုတွေကိုဆက်တိုင်လုံဆောင်နေတဲ့ကြောင်းအသေးစိတ်အခြေအနေကိုသက်ဆိုင်ရာကထုတ်ပြန်လိမ့်မှာဖြစ်တဲ့ကြောင်းရမခစစ်တာနာကျောအတွင်းပိုင်းကိုထိုးပေါက်ဝင်ရောက်လာမှုမှာစစ်သားအလောင်းတွေလက်နက်ခဲယံတွေဆက်တိုင်သိမ်းဆည်းရရှိမှုရှိတဲ့ကြောင်းဆိုပါတယ်။MNDA တပ်တွေဟာဇူလိုင်လ3ရက်နေ့ကစလို့လာရှုံမြို့နယ်ကိုစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့ဇူလိုင်လ25ရက်မှာလာရှုံမြို့နယ်တစ်ခုလုံးကိုပြည်သူတိုက်ခိုက်သိမ်းပိုက်ရရှိပြီဖြစ်တဲ့အကြောင်းကြေညာခဲ့ကအုပ်ချုပ်ရေးနဲ့ပြည်내ထူထောင်ရေးလုပ်ငန်းတွေဆောင်ရွက်မှာဖြစ်တဲ့အကြောင်းတရားဝင်ထုတ်ပြန်ကြေညာပါတယ်။ဆက်လက်ပြီးတော့ဖြိုးမြို့နယ်ကွေဝိုင်းကြီးရွာကကင်းလက်ထွက်လာတဲ့စစ်ကြောင်းကိုမိုင်းဆွဲတဲ့အကြောင်းဖော်ပြပေးပါမယ်။ပဲခူးတိုင်းတောင်ငူခရိုင်ဖြိုးမြို့နယ်ကညွတ်ကွင်းမြို့အရှိဘက်ကွေဝိုင်းကြီးရွာကကင်းဘက်ထွက်လာတဲ့စစ်ကောင်စီစစ်သားတွေကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ရမှာစစ်သား5ဦးသေဆုံးခဲ့တဲ့ကြောင်းဖြိုးမြို့နယ်ဘက်ကဘက်ကတာဝန်ရှိသူကဆိုပါတယ်။ဒီနေ့ဩဂလ10ရက်နေ့မနက် 9:45 မိနစ်အချိန်ကတော့ဖြိုးမြို့နယ်ကညွတ်ကွင်းမြို့အရှိဘက်ကွေဝိုင်းကြီးရွာမှာနေထိုင်တဲ့စစ်သားတွေဟာနယောခင်ရွာဘက်ကိုကင်းဘက်ထွက်တဲ့အတွက်မိုင်းဆွဲပစ်ခတ်တိုက်ခိုက်ရမှာမိုင်းရှာစစ်သား2ဦးအပါအဝင်5ဦးသေဆုံးပြီးတော့ကျန်တဲ့စစ်သား3ဦးကတော့ကွင်းဝိုင်းကျွာဘက်ကိုပြေးထွက်သွားတဲ့ကြောင်းသိရပါတယ်။ကွင်းဝိုင်းမှာကလည်းအရှိဘက်လင်းရခင်ရွာဘက်ကိုကင်းဘက်ထွက်လာတဲ့သဘောပါ။ကျွန်တော်တို့ကလည်းမိုင်းသွားတာတက်တဲ့အတူတော့မိုင်းဆွဲပြီးပြစ်လိုက်တာ။သူတို့ဘက်ကပြစ်ချိန်တော်များလိုက်ဘူး၄-၅ချက်လောက်ပဲလန့်ပြီးပြစ်ပြိုင်နေ။တေးတဲ့စစ်သားတွေကိုဘေးရွှဲနဲ့လာတင်သွားတယ်။လက်နဲ့မရလိုက်ဘူးခမရ430ကိုတက်နေနေတော့ပျောက်ကြားပြစ်ခွာလောက်ပဲလုပ်ရပါတယ်လို့ဖြူမြွနဲ့ပကဖာတောင်းရှိသူကဆိုပါတယ်ဒီတိုက်ခိုက်တာကိုဖြူမြွနဲ့ပကဖာရင်းဝော်တွေကတိုက်ခိုက်ခဲ့တာဖြစ်ပြီးတော့ထွက်ပြေးသွားတဲ့စစ်သား3ဦးဒဏ်ရာရရှိမှုအခြေအနေသိရှိနိုင်ဖို့စုံစမ်းနေစေဖြစ်ကြောင်းသိရပါတယ်ရှင်ဆက်လက်ပြီးတော့ရန်ကုန်မန္တလေးနေပြီးတော့အပါဝင်နိုင်ငံတော်ဝန်73စီတွေပြည်လည်နေတဲ့အကြောင်းဖော်ပြပေးပါမယ်ရန်ကုန်မန္တလေးနေပြီးတော့အပါဝင်နိုင်ငံတော်ဝန်73စီတွေပြည်လည်နေပြီးတော့ဒီနေ့မနက်အစောပိုင်းကစလို့ဆိုင်ကယ်ကားတွေစီးရဖို့73စီဆိုင်တွေမှာကြိတ်ကြိတ်တို့တန်းစီနေရတဲ့အကြောင်းဒေသနေပြည်တွေကဆိုပါတယ်ဒီနေ့တော့ရန်ကုန်မှာ73စီပြတာအခြေအနေဆိုတဲ့92ကမရဘူး95မရဘူးဆိုတဲ့ဆိုင်တွေတော်တော်များတယ်။တချို့ဆိုင်တွေကနေလေလောက်မှဖွင့်မပြောတဲ့ရတဲ့ဆိုင်တွေမှာလည်းကားတွေတန်းစီနေတာတတိတန်းကြီးပဲ။မနေ့ကတည်းကအခြေအနေပိုဆိုးလာတဲ့အရင်နေ့တွေကတော့အဲ့ဒီလောက်မဆိုးဘူးလို့ရန်ကုန်ကတက်စီရမောင်တူကဆိုပါတယ်။ဒါအတူနေပြီးတော့မှလည်း73စီရရှိဖို့ယမန်နေ့ညနေပိုင်းဒီနေ့မနက်ပိုင်းမှလည်းကားတွေအလွန်ရှည်လွှားစွာတန်းစီနေရတဲ့အကြောင်း73စီအယောင်ဆိုင်တွေမှာစီတွေကိုကန့်သတ်ရောင်းချမှုတွေရှိနေတဲ့အကြောင်းနေပြီးတော့ကပြည်သူတွေကဆိုပါတယ်။နေပြည်တော်စီဆိုင်နေပါတဲ့92တက်စီကိုသုံးသောင်းဖို့ပဲရောင်းတယ်။စီကားအဝင်နောက်ကြမယ်ဆိုလို့အားလုံးရအောင်မျှပြီးရောင်းပေးတယ်လို့ဆိုင်ဘက်ကပြောတယ်။စီကားဝင်ရင်ဖုန်းပြန်ဆက်မယ်။စီတိုင်ကြီးအပြစ်ရောင်းပေးမယ်ဆိုလို့ဖုန်းနံပါတ်ပေးခဲ့လိုက်တယ်လို့နေပြည်တော်မတ်စီဆိုင်မှာစီထိတ်စီပြေးခဲ့တဲ့သူကဆိုပါတယ်။လက်ရှိ73စီပြည်နယ်မှာအဆိုးအဆုံးဖြစ်နေတဲ့နေရာကတော့မန်းလေးမြို့ဖြစ်ပြီးတော့ဒီနေ့မနက်စောပိုင်းကလေးကဆိုင်ကယ်တွေသုံးပြီးဒီကားတွေစီဆိုင်တိုင်းလိုလိုမှာတိုးဝင်နေရတဲ့ကြောင်းစီရီကိုစီဆိုင်တိုင်းမှာအကန့်တနဲ့သာရောင်းချပြီးပြင်ပစီဆိုင်တွေကဆိုင်ကယ်စီထည့်နေရတဲ့အကြောင်းမန်လေးကပြည်သူတွေကဆိုပါတယ်စစ်ကောင်စီကတော့လက်ရှိစီဝေယူဖို့အခက်အခဲဖြစ်နေရတာဟာ73စီပြည်လက်တာကြောင့်မဟုတ်ပဲရေကြီးရေရှာမှုဖြစ်ပွားနေတာကြောင့်တရင်ပို့ဆောင်ရေးနှောင့်နှေးနေတာကြောင့်ဖြစ်တဲ့အကြောင်းပြည်တွင်းမှာ73စီပြည်လက်ဖို့မရှိဘဲတိလဝစိတ်ကမ်းမှာရှိတဲ့စီတုတ်တာမင်းတွေမှာလုပ်ငန်းတွေရေကြီးရေရှာတာကြောင့်နှောင့်နှေးနေတာကဖြစ်တဲ့အကြောင်းတချို့ဒေသတွေမှာလမ်းကိအခြေအနေတွေအရစီပေါ်စာတွေရောက်ရှိဖို့အနည်းငယ်နှောင့်နှေးကြံ့ကြံ့မှုတွေရှိနေတဲ့အကြောင်းစက်သုံးစီတွေဖူလုံစွာရရှိဖို့ဆောင်ရွက်နေတဲ့အကြောင်းစစ်ကောင်စီရဲ့စက်သုံးစီတည်သွင်းသူလောင်ဖြောင်းပြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကသတင်းထုတ်ပြန်ခဲ့ပါတယ်။ရန်ကုန်စက်သုံးစီစီလုံးတွေကတော့92တက်စီတလီတာကို2630 95တက်စီတလီတာကို2950ဖြစ်ပြီးတော့မန်လေးမှာရှိတဲ့စက်သုံးစီအယောင်ဆိုင်တွေမှာ92တက်စီတလီတာ2910ကျပ် 95 တက်စီတလီတာ2830ကျပ်စစ်ကောင်စီကသတ်မှတ်ထားကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့လာရှိုးကိုစစ်ကူဖို့ခြေတက်လာတဲ့စစ်ကား၈စီးတိုက်ခိုက်ခံရတဲ့အကြောင်းဖော်ပြပေးပါမယ်။
ลาชมยูกูเสียงพิจารณาเรื่องสกุลการศึกษาจากเด็กไทยเข้าเรียนไปแล้วชาวซีมีหลังพิจารณาสกุลการศึกษาจากเด็กไทยเข้าเรียนไปแล้วชาวซีมีหลังพิจารณาสกุลการศึกษาจากเด็กไทยเข้าเรียนไปแล้วชาวซีมีหลังพิจารณาสกุลการศึกษาจากเด็กไทยเข้าเรียนไปแล้วชาวซีมีหลังพิจารณาสกุลการศึกษาจากเด็กไทยเข้าเรียนไปแล้วชาวซีมีหลังพิจารณาสกุลการศึกษาจากเด็กไทยเข้าเรียนไปแล้วชาวซีมีหลังพิจารณาสกุลการศึกษาจากเด็กไทยเข้าเรียนไปแล้วชาวซีมีหลังพิจารณาสกุลการศึกษาจาก
ne huna jiwa ni ma jabya tai khai khai ra phit pi lo ka shi si na ka 6 si ka ro mi lang pya si khai pi lo yin paw ma tat phwa win 50 jaw te so bi 80 jaw dan a ya shi khai chaung si yi thri mi ka so ba de a shi le pai tai ya la kha tai si u si jaw u saung pi lo chi tat la ne sit ku yin ne jabya tai khai khan ya ra tot tot le ti de si kaung si tat ta de mi lang kun na le shi de တက်လာတဲ့ကားရှစ်စီးလုံးကိုတိုက်ခိုက်နိုင်ခဲ့တာပါလို့စစ်ရေးသတင်းမြစ်ကဆိုပါတယ်။ဒီစစ်ကိုရင်တန်းကိုဦးဆောင်တဲ့အရှိလေပိုင်းတိုင်းစစ်ဌာနချုပ်ရလာခါတိုင်းစစ်ဦးစီးချုပ်ပုံမှုကျုံတန်းထွန်းအောင်ကတော့ကြားပြတ်တိုက်ခိုက်ခံရပြီးဒဏ်ရာရရှိတဲ့အတွက်ခိုလန်စစ်စေးရုံကိုပို့ဆောင်ရကသူ့ရဲ့စေးရုံကိုပို့ဆောင်ဖို့လမ်းမှာတောင်းခံခဲ့ရကြောင်းသိရပါတယ်။စစ်ကိုချီတက်လာတဲ့စစ်ရင်တန်းတိုက်ခိုက်ခံရတဲ့ဓာတ်ပုံနဲ့ဗီဒီယိုဖိုင်မှာတော့စစ်ကားတွေမီးလောင်ပျက်စီးနေပြီးတော့စစ်ကားတချို့ပေါ်မှာစစ်ကောင်စီတပ်ဖွဲ့ဝင်အလောင်းတွေတဝက်တပြက်မီးလောင်နေတာကိုလည်းတွေ့ရတဲ့အပြင်အများပြားတည်ဆုံနေတာကိုလည်းတွေ့မြင်ရပါတယ်။မြို့သိမ်းတိုက်ပွဲဖြစ်ပွားနေတဲ့လာရှိုးမြို့မှာစစ်ကောင်စီဘက်ကရာမခါဒူတိုင်မှုတည်ဆုံခဲ့ပြီးတော့အခုတပံစစ်ကိုချီတက်လာတဲ့တိုင်းစစ်ဦးစီးချုပ်ဆိုသူနဲ့ထိခိုက်ဒဏ်ရာရပြီးနောက်ပြန်လှည့်ခဲ့ရတဲ့ဖြစ်စဉ်တွေရှိနေပေမဲ့လာရှိုးကိုစစ်ကောင်အင်အားတချို့ပို့ဆောင်လိုက်နိုင်ကြောင်းသိရပါတယ်။ရာလာခါကစစ်ကူတချို့လာရှိုးကိုရောက်လာတာဟုတ်တယ်။အဲ့ဒီအချို့လေးတွေရောက်လာတာကိုပဲရမခကြီးတခုလုံးရောလောက်ကန်ကိုပါပြန်ရတော့မလို့ဗာမောတွေကပြုံနေတာကြည့်ပြီးရေးကျင်တယ်တိုင်းစစ်ဦးစီးချုပ်ဦးဆောင်လာတဲ့ရှင်နဲ့တိုက်ခိုက်ခံရပြီးသူကိုယ်တိုင်ပက်လက်ကလေးပြန်ရခြင်းအဖွဲတစ်ခုရဲ့အကူအညီနဲ့လမ်းတောင်းပြီးခိုလံပြန်သွားရတာကိုသိရရင်အပြည့်အဝပြုံနိုင်မယ်မထင်ဘူးလို့စစ်ရေးသတင်းမြစ်ကဆိုပါတယ်စစ်တပ်ထောက်ခံ Telegram Channel တွေမှာတော့လက်ဆွဲပြလိုက်စမ်းပါနေဝန်နေရမခရဲ့အောင်ပွဲဟာနိုင်ငံကုန်သိက္ခာပြည်သူအလုံးနေဝန်နေနဲ့အတူတူရက်တင်နေပါတယ်နေဝန်ကြီးပြန်လာပြီလို့ရေးသားဖော်ပြတာတွေ့ရပါတယ်ပြီးခဲ့တဲ့ဇူလိုင်လ28ရက်နေ့မှာတော့အရှိမြောက်တိုင်းစစ်ဌာနချုပ်ရမခရဲ့52နှစ်ပြည့်တပ်မတော်မွေးနေ့ဖြစ်ပြီး MNDA နဲ့ PPL ပူးပေါင်းတပ်တွေကထိုးစစ်ဆင်ဝင်ရောက်တိုက်ခိုက်တာတွေကြောင့်တပ်မွေးနေ့တော့မပြုလုပ်နိုင်ပဲတိုင်းစစ်ဌာနချုပ်ကြီးတစ်ခုလုံးလက်လွတ်ခဲ့ရပြီဖြစ်ပါတယ်ဆက်လက်ပြီးတော့ပခုံးကုန်မြို့နယ်ပန်းတိုင်းကျောင်းရွာနီးမှာရှိတဲ့စစ်တပ်ကိစ္စကံကိုဒုံးနဲ့ပုံကျဲတဲ့ကြောင့်ဖော်ပြပေးပါမယ်မကွေးတိုင်းပခုံးကုန်မြို့နယ်ပန်းတိုင်းချုံရွာမှာရှိတဲ့စစ်တပ်ဂိတ်စခန်းကိုဒုံးနဲ့ပုံကျဲရမှာစစ်ကောင်စီတပ်သားတွေထိခိုက်မှုရှိတဲ့ကြောင့်ရွှေညာမြေပြည်ရဲ့တောင်ရှိသူကဆိုပါတယ်ဇူလိုင်လ28ရက်နေ့မနက်ပိုင်းမှာတော့ပခုံးကုန်မြို့နယ်ပန်းတိုင်းချုံရွာနီးမှာရှိတဲ့စစ်တပ်ဂိတ်စခန်းကိုတော်လိုင်းတပ်ဖွဲ့တွေကဒုံးနဲ့ပုံကျဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်ဒီတိုက်ခိုက်မှုတွေမှာတော့စစ်တပ်ဂိတ်စခန်းအတွင်းကိုပုံသေးကြောင်ပောက်ခွဲပြီးတော့စစ်ကောင်စီတပ်သားတွေထိခိုက်မှုရှိပြီးမြဲအရေးအတွက်ကိုအတိမပြုနိုင်သေးဘူးလို့သိရပါတယ်ဒီတိုက်ခိုက်တာကိုပခုံးကုန်မြို့နယ်ပကဖာဒုံးအဖွဲ့ပခုံးကုန်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့နဲ့ရွှေညာမြေ PDF တို့ကပူးပေါင်းလုပ်ဆောင်ခဲ့ကြောင်းသိရပါတယ်